Satimala Dudia Seye Batwin, Pingala Pinle Audrey, Libiane Yamota Jane Piponai B, Bombo Agam Laga, Monang, Pito Yashi Naja, Satima Satya Mamuli Watani Salapira, Nyujam Uzi Tanai, Topiace Yati Yawari, Topiace Ya, Satimala Dudia Seye Batwin, Muliwata Kamacha Nini, Pingala Pinle Audrey, Libiane Yamota Jane Piponai B, Bombo Agam Laga, Monang, Pito Yashi Naja, and outdamut only ha, Satima Saliaman Naseye Atwin, Yamanang Yamabai Dam Yama, so qua Dwabwe Yashi. จออนาตมุตงลีฮากะปิปิเลปิเนปิงลาปิเลออรุรินอาอะเต็นติชีနိုင်จองติยาบาริมุยวะตมุอนีเนนิบิรอมันตะรีไดติดาจีมะกวยไดติดาจีบะโกไดติดาจียางกุไดติดาจีเออารีไดติดาจีแชมิเนอชีบายเนตองบายกะยาปิเนกะยินปิเนเนมอนปิเนโรรุยชวาตมเยแทปูไนปิกะเชมิเนรุยชวาตมเยออยอเนไนกาสะไกไนติดาจีตะนินไดติดาจีเชมิเนแชมิเนเมี่ยวไปเนสะไกไนติดาจีตะนินไดติดาจีเชมิเนแชมิเนเมี่ยวไปเนสะไกไนติดาจีตะนินไดติดาจีเชมิเนแชมิเนเมี่ยวไปเนสะไกไนติดาจีตะนินไดติดาจ
ဒေသကြီးအေရီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်ခုနှစ်ရက်မှဆယ်ရက်ခန့်နှင့်နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအနောက်ပိုင်းနှင့်ကယားပြည်နယ်တို့တွင်သုံးရက်မှ၆ရက်ခန့်မိုးထစ်ချုံရွာနိုင်ကြောင်းသိရပါသည်။ စတေမာလာပထမဆယ်ရက်ပတ်အတွင်းမိုးရွာသွန်းမှုအခြေအနေမှာစကိုင်းတိုင်းဒေသကြီးအောက်ပိုင်းပဲခူးတိုင်းဒေသကြီးအရှေ့ပိုင်းနှင့်တောင်ပိုင်းကချင်ပြည်နယ်နှင့်မွန်ပြည်နယ်တို့တွင်ပြင်းမြမိုးရေချိန်ခန့်သာရှိခဲ့ပြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနှင့်ကယားပြည်နယ်တို့တွင်ပြင်းမြမိုးရေချိန်တို့ထက်ပိုခဲကာစကိုင်းတိုင်း
ဒီနေ့ရှမ်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်ကြောက်ဖြူမြို့ကြောက်တော်မြို့ အမ်မြို့၊ဂွားမြို့နှင့်မွန်ပြည်နယ်ရေမြို့တို့တွင်၉ရက်မှ၁၀ရက်၊စကိုင်းတိုင်းဒေသကြီးအထက်ပိုင်းမော်လိုက်မြို့၊စကိုင်းတိုင်းဒေသကြီးအောက်ပိုင်း၊မန္တလေးတိုင်းဒေသကြီးမိုးကုတ်မြို့၊မကွေးတိုင်းဒေသကြီးမင်းဘူးမြို့နှင့်အောင်လယ်မြို့၊ပဲခူးတိုင်းဒေသကြီးတောင်ပိုင်း၊ဧရာဝတီတိုင်းဒေသကြီးကချင်ပြည်နယ်၊ပူတာအိုမြို့၊ချင်းပြည်နယ်နှင့်ကရင်ပြည်နယ်တို့တွင်၅ရက်မှ၆ရက်နှင့်ပ